စီစဉ်မှလေးလိုင်းမှန်တောတရှင်များကိုမင်္ဂလာပါလို့နှုတ်ခွန်းဆက်တာလိုက်ပါလို့ရှင်။တောတရှင်များရှင်။ဒီကနေ့ခရစ်တက္ကသိုလ်2014ခုနှစ်ဖေဖော်ဝါရီလ3ရက်မြန်မာတက္ကသိုလ်1395ခုနှစ်တပုတ်ရဲလဇန်4ရက်တနင်္လာနေ့မျိုးလင့်ချင်အသံမြန်မာအစီအစဉ်များကိုစတင်တင်ပြနေပါလို့ရှင်။ဒါရှင်များခင်ဗျာညလင်းချင်းအတန်မြန်မာအစီအစဉ်ကိုနက်6နိုင်ခွဲမှ9နိုင်အထိ31မီတာ kHz 6813ညာညာပိုင်း9နိုင်မှ9နိုင်ခွဲအထိ19မီတာ kHz 15663ညာမှအတန်လွင့်ပေးနေပါတယ်ခင်ဗျာတောတာရှင်များရှင်ဒီနေ့တနင်္လာနေ့မှာထုတ်လွှင့်ပေးမယ့်အစီအစဉ်ကတော့ဒီနေ့အတွက်မင်္ဂလာမို့သင်နှင့်သင်ကြမာရေးဝိညာဉ်တော်စာပေဓမ္မတေးသချင်းများဖြစ်ပါလေရှင်တောတာရှင်များရှင်ဒီကနေ့ပထမဦးဆုံးထုတ်လွှင့်ပေးမယ့်အစီအစဉ်ကတော့ဒီနေ့အတွက်မင်္ဂလာမို့အစီအစဉ်ဖြစ်ပါလေရှင်အတနိုးဤအာကိုရှင်I don't know I look I sway you lamp ya du တောတာရှင်များအတွက်မင်္ဂလာရှိသောနေ့ရက်တည့်ရဖြစ်စေဖို့ဒီနေ့အတွက်မင်္ဂလာမိုးအစီအစဉ်အားဖြင့်ဘာဝရဘုရားသခင်ကိုမိတ်ဆက်ပေးပါရစေ။ဒီနေ့တောတာရှင်တို့အတွက်ခွန်အားယူရာတမန်ကျမ်းစာတော့ယာဇဝင်တတိယဆောင်အခန်းကြီး19အငယ်7ဖြစ်ပါတယ်။မြေလှုပ်ခြင်းနောက်မှာမီးရှိ၏။တို့ရာတွင်ဘာဝရဘုရားသည်မီး၌လည်းရှိတော်မမူ။မီးနောက်မှာဖြင်းရင်းသောအတန်ရှိ၏ကျွန်တော်အိမ်ထဲမှာတယောက်တည်းရှိနေပါတယ်မကြခင်မှာအဖွားနဲ့မြင်းငယ်တစုပုံပုံစတိုးကနေအဝတ်ထည်တချို့တဲပြီးတော့အိမ်ထဲကိုဝင်ရောက်လာပါတယ်ဒါတွေကဘာတွေလဲဖွားဖွားလို့ကျွန်တော်မေးလိုက်တဲ့အခါဖွားဖွားဒီအနီးနားတစ်ဝိုက်ကအဝတ်စားလိုတဲ့သူတွေကိုပေးလိုက်ဖို့ဆိုပြီးတော့ပြောပါတယ်အဲ့ဒီအချိန်မှာကလေးငယ်လေးတွေပြေးလွှာခုံပေါက်အော်ဟစ်ကစားနေတာအိမ်ထဲမှာစူညံလာပါတယ်ကျွန်တော်တော့အိမ်မှာအငယ်ဆုံးဖြစ်တဲ့ကြောင့်ဒီလိုအတွေ့အကြုံမျိုးတော့မရှိပါဘူးကျွန်တော်တိတ်တိတ်ဆိတ်ဆိတ်နေတာဝဲကြိုက်ပါတယ်။ဒါကြောင့်ကျွန်တော်ကသူတို့တွေတိတ်တိတ်နေဖို့ကြိုးစားပြောဆိုပေမဲ့ဘာမှမထူးတတ်ပါဘူး။ဒါကြောင့်ဖွားဖွားသူတို့တိတ်တိတ်နေအောင်ဖွားဟောက်ထက်လိုက်ပါလို့မကြာခဏအကြံပြုပါတယ်။တောတာရှင်တို့ခင်ဗျာဖရာသခင်ဟာကျွန်တော်တို့ဖန်ဆင်းတဲ့အခါမှာနားနှစ်ဖက်ပါးစပ်တစ်ပေါက်သာဖြစ်ပါတယ်။အတိတ်ဘယ်ကတော့မြန်မြန်နားထောင်မယ်နည်းနည်းပြောဖို့ပဲဖြစ်ပါတယ်။ဒါပေမဲ့ဒီနေ့လူများမြန်မြန်ပြောဆိုပြီးတော့နည်းနည်းသာနားထောင်တတ်ကြပါတယ်နားလည်းမှုလွဲနေကြတယ်မဟုတ်ပါလားဒါကြောင့်လဲဆက်သွေးစနစ်မှာနေရနာအဆင်မပြေဖြစ်ကြရတာပါဒါပါကြောင့်ပါလဲနားထောင်မှုပြက်ကွက်ပြီးတော့စကားများများဒါပြောဆိုလို့တဲ့စိတ်ရှိနေကြတာဖြစ်ပါတယ်တောတာရှင်တို့ခင်ဗျာလူတူးနဲ့တူဆက်ဆံရေးကိုထိမ့်သိမ်းဖို့ရဒီဆက်သွေးစနစ်ကအင်မတန်မှအရေးကြီးပါတယ်ဒီဆက်သွေးလို့ပြောတဲ့အခါမှာနှလန်းသွားဖြစ်ပါတယ်တူးကပြောနေတူးကနားထောင်ရမှာဖြစ်ပါတယ်ကျွန်တော်ကတစ်ချိန်တည်းမှာအလုံးနှစ်ခုကျွန်တော်လှုပ်ချင်တယ်တယောက်နဲ့စကားပြောတာအချိန်မှာအခြားတယောက်ပြောတဲ့စကားတော့ကျွန်တော်နားထောင်ဖို့ကြိုးစားပါတယ်ဒါတကယ်တော့အလုံးမဖြစ်ပါဘူးတချိန်ဆိုရင်တယောက်နဲ့သာပြောဆိုဆက်ဆံမှအလုံးဖြစ်ပါတယ်ဒါစီးကမ်းပါပဲတစ်ချိန်တည်းမှာနားထောင်မယ်စကားပြောဖို့ဆိုတာဒီအာယုံကျွန်တော်တို့ဘယ်လို့မှမလုံနိုင်ပါဘူးဒီလိုလှုပ်ဖို့ရန်အတွက်လည်းဖရာသခင်ကမဖန်ဆင်းထားပေးပါဘူးတောတာရှင်တို့ခင်ဗျာဖရာသခင်နဲ့ကျွန်တော်ဆက်ကြမ်းမှရှိနေတဲ့အခြေအနေအရလည်းဒီလိုပါပဲများသောအားဖြင့်ကျွန်တော်တို့ကဖရာသခင်ကိုပြောလို့ရပြောပြီးတော့ဖရာသခင်နားထောင်စေခြင်းပါတယ်ဖရာသခင်ပြောတဲ့စကားကိုကျွန်တော်တို့ကနားမထောင်သင့်ဘူးလားကျွန်တော်တို့ကိုအတင်းကျနားထောင်ဖို့ဖရာသခင်ကကျွန်တော်တို့ကိုမိုးချုံတာနဲ့မိန့်တော်မမူပါဘူးကိုရောကကျွန်တော်တို့ကိုတိုးတိုးလေးပြောပါတယ်ကိုရောကကျွန်တော်တို့ဖန်ဆင်းခြင်းအမှုကိုပြုခဲ့ခြင်းတော့ဖြင်းခြင်းသောအတန်နဲ့သာအမှုကိုပြီးမြောက်စေခဲ့ပါတယ်နှုတ်ကပါတော်လည်းအတူတူပါပဲကျွန်တော်တို့ရဲ့အသိစိတ်ကျွန်တော်တို့ရဲ့အတွေ့အကြုံတွေဟာကိုရောရှင်ဟာဖြည်းဖြည်းချင်းချင်းပြောဆိုနေစေဖြစ်ပါတယ်ဒီစကားတန်ကိုကျွန်တော်တို့မကြားလို့နားပိတ်ထားမယ်ဆိုလို့ရှင်တော့ကိုရောပေးတဲ့တည်င်းစကားကိုရောပေးတဲ့အကြံကိုရောပေးတဲ့ကောင်းကြီးမင်္ဂလာတွေကျွန်တော်တို့အထံကနေလွှဲသွားရပါလိမ့်မယ်တော်တာရှင်တို့ခင်ဗျာဒါကြောင့်ဖခင်သခင်ကကျွန်တော်တို့ဖြည်းချင်းတဲ့စကားတန်တော်နဲ့ကျွန်တော်ညင်ညင်သာသာပြောနေတာကိုကျွန်တော်နားထောင်ဖို့လိုပါတယ်ဒါဟာဖခင်သခင်ကျွန်တော်တို့အပေါ်မှာချစ်တဲ့မြတ်တာနဲ့ပေါ်ပြနေတဲ့စကားသာဖြစ်ပါတယ်သောတာရှင်တို့အနေနဲ့ဖခင်သခင်ထာမကောင်းကြီးမင်္ဂလာမြတ်ကိုရယူလိုခြင်းနဲ့ဆိုလို့ရှိရင်ကုရောရှင်ပြောတဲ့ဖြင်းညင်းတဲ့စကားသံလေးကိုအစင်မပြဂယုတစိုက်နားထောင်ကြပါလို့ကျွန်တော်ဒီနေ့ကနေတိုက်တွန်းအားပေးလိုပါတယ်သောတာရှင်အရောက်စီတိုင်းဖခင်သခင်ထာမကောင်းကြီးမင်္ဂလာကိုမလွတ်တမ်းရရှိကြပါစေအာမင်
ဆိုရေးဆက်တီကုန်တိခတ်ပေးကြတဲ့အစိုးပညာရှင်များတည်ရေးဆရာများဂီတအနုပညာရှင်များ
တေးစီစဉ်ထုတ်လုပ်ခဲ့ကြတဲ့အသင်းတော်အသီးသီးအားလုံးကိုကျွန်တော်တို့ AWR မြန်မာရေဒီယိုအတန်လွင့်စီစဉ်ကနေလိုက်လဲစွာကျေးဇူးတင်အပ်ပါတယ်ထာဝရဘုရားရှင်ကနေသင်တို့အသီးသီးပေါ်မှာကြွယ်ဝများပြားစွာသောကောင်းကြီးမင်္ဂလာများကိုဆင်ဆက်မပြတ်သုံးလုံးချပေးပါစေရှေ့ဆက်လက်ပြီးတော့လဲအမှုတော်မြတ်မှာပါဝင်ဆက်ကနိုင်ရပါစေလို့ကျွန်တော်တို့ AWR မြန်မာအတန်လွင့်အစီအစဉ်ကနေမှတ်တမ်းတင်ဂုဏ်ပြုအပ်ပါတယ်ခင်ဗျာတော်တော်ရှင်များရှင်ဆက်လက်ထုတ်လွှင့်ပေးမယ့်အစီအစဉ်ကတော့သင်နဲ့သင်ကျမ်းမာရေးအစီအစဉ်ပဲဖြစ်ပါလိမ့်ရှင်တော်တော်ရှင်များရှင်လောကမှာအသက်ရှင်နေကြတဲ့ပုထုဇဉ်လူသားအလုံးတွေကျမ်းမာရေးဟာမရှိမဖြစ်လိုအပ်တဲ့အရာတစ်ခုဖြစ်ပါတယ်။ဒါကြောင့်ဒီနေ့ကျမတို့မျှော်လင့်ခြင်းအစာရဲ့ကျမ်းမာခြင်းကံရအစီအစဉ်မှာကျမ်းမာရေးဘုဒ္ဓတွေကိုနားဆင်ကြရမှာဖြစ်ပါလိမ့်ရှင်။ဆေလန်ချမ်းမာစေပျော်ရွှင်ချမ်းမြေမျှော်လင့်ခြင်းအတန်ကိုစောင့်မျှော်နားတော်တာဆင်နေကြတဲ့တော်တာရှင်မိတ်ဆွေပေါင်းကျမ်းမာပျော်ရွှင်ခြင်းနဲ့ပြည့်ဝကြပါစေလို့ဆုမွန်ကောင်းတောင်းလိုက်ပါရရှင်။တော်တရှင်များရှင်ဒီနေ့ကျမချင်းကဏ္ဍအစီအစဉ်မှာအစာအသောက်ကင်တွယ်ချက်ပြုတ်ခြင်းဆိုတဲ့အကြောင်းနဲ့ပတ်သက်ပြီးပြောပြပေးမှာဖြစ်ပါလိမ့်ရှင်တော်တရှင်များရှင်အိမ်ရှင်မတွေနဲ့စားတောက်ဆိုင်တွေမှာစဖို့ဆောင်ဝန်ထမ်းတွေဟာအစာအသောက်ကင်တွယ်ချက်ပြုတ်တဲ့သူတွေဖြစ်ကြပါတယ်အဲ့ဒီလိုအစာအသောက်ကိုဝယ်ယူရမှစတင်ပြီးတန့်စင်တာတွေပြုပြင်တာတွေချက်ပြုတ်တာတွေစားတောက်တာတွေတီခင်းရောင်းချတဲ့အထိအစဉ်အဆက်မှာအစာအသောက်တွေနဲ့ထိတွေ့မှုရှိကြပါလေအစာအသောက်ကင်တွယ်ချက်ပြုတ်သူတို့ဟာမတန့်ရှင်းတဲ့အစာအသောက်မှတဆင့်ယောဂကုသခံရပြီးအဲ့ဒီတို့မှတဆင့်စားသုံးတဲ့သူတွေကိုယောဂပြန့်ပွားစေနိုင်ပါတယ်အတူနေမိသားစုတွေကိုလည်းယောဂကုသနိုင်ပါတယ်အစာအသောက်တွေဟာဘေးအန္တရာယ်ကင်းရှင်းပြီးစားသုံးဖို့သင့်လျော်မှုရှိဖို့လည်းလိုအပ်တဲ့အပြင်အစာအသောက်ကင်တွယ်ချက်ပြုတ်တဲ့သူတို့ဟာတကိုယ်ရည်တန့်ရှင်းမှုနဲ့ပြည့်စုံရမှာဖြစ်တယ်လက်သက်ရှည်မထားတာတွေအစာမကင်တွင်မီနဲ့အိမ်သားမအစင်းမှာလက်ကိုဆက်ပြန်တဲ့ဆေးကြောခြင်းစသည်တို့ကိုလှုပ်ဆောင်ဖို့လိုအပ်ပါတယ်။အစာအသောက်ကင်တွင်ချက်ပြုတ်သူတို့ဟာဖြစ်ပွားနိုင်တဲ့ယောဂါတွေကတော့ဝမ်းပြက်ဝမ်းလျှောဝမ်းကိုက်ဥယောင်ငန်းပြားအသေးရောင်အသဝါအစာအဆိုင်သင့်ယောဂါစသည်တို့နဲ့ဝမ်းနဲ့ပတ်သက်တဲ့ယောဂါတွေဖြစ်တတ်ကြပါတယ်။အဲ့ဒီယောဂါအများစုကိုတကိုယ်ရည်တန့်ရှင်းမှုနဲ့ကာကွယ်နိုင်ပါတယ်။ကာကွယ်ဆေးနဲ့ကာကွယ်နိုင်တဲ့ယောဂါနှမျိုးကတော့ဥယောင်ငန်းပြားနဲ့အသေးရောင်အတဝါအေယောဂါတို့ဖြစ်ကြပါတယ်။အသေးရောင်အတဝါအေယောဂါဟာအသေးရောင်အတဝါအေဗိုင်းရပ်စ်ပိုးကြောင့်ဖြစ်ပွားတယ်။အာရှတိုက်မှာဖြစ်ပွားမှုများပြားတယ်။ကုသမှုမခံလို့ရှိရင်အသက်ဆုံးရှုံးမှု 1.9 ရာခိုင်နှုန်းရှိနိုင်ပါတယ်။အသက်အရွယ်ပေါ်မူတည်ပြီးယောဂါပြင်းထန်တတ်ပါတယ်။အဲ့ဒီယောဂါဟာမတန့်ရှင်းတဲ့အစားအသောက်မှတဆင့်ကူးဆက်ပြန့်ပွားပါတယ်ဂျာမနီနိုင်ငံမှာပျော်ပွဲစားအတွက်အစားအသောက်ပြင်ဆင်တဲ့သူဟာအသေးရောင်အတဝါယောဂပိုးကိုတည်ဆောင်တဲ့သူဖြစ်ခဲ့တဲ့အတွက်ပျော်ပွဲစားထွက်တဲ့အုပ်စုမှာအသေးရောင်အတဝါအေယောဂကူးဆက်ဖြစ်ပွားခဲ့ရတယ်ဆိုတာကိုလေ့လာသိရှိရပါတယ်အသေးရောင်အတဝါအေပိုးဟာအပူချိန် 20 ဒီဂရီစင်တီဂရိတ်မှာတန့်စင်တဲ့အရေးမှာ89ရက်ကြာရှင်သန်နိုင်ပါတယ်30ဒီဂရီစင်တီဂရိတ်မှာအေးခဲထားတဲ့တစ်သီးတွေအပေါ်မှာဆယ်လကြာရှင်သန်နိုင်ကြောင်းလေ့လာသိရှိခဲ့ရပါတယ်။အသက်ရောင်အတဝါအေယောဂဖြစ်ပါကဖျားတယ်၊ကိုယ်လက်ကိုက်ခဲတယ်၊အစာအသောက်ပြတ်တယ်၊မောပန်းနွမ်းနေတယ်၊ဗိုက်နာတယ်၊စီးဝါတယ်၊အသားဝါတယ်၊အသေးကြီးခြင်းတို့ဖြစ်တတ်တယ်။ဝေဒနာပြင်းထန်နိုင်ပြီးကုသမှုမခံယူလို့ရှိရင်အသက်အန္တရာယ်ရှိပါတယ်။အသက်ရောင်အတဝါအေယောဂမှကာကွယ်ဖို့ကာကွယ်ဆေးထိုးနိုင်တယ်အစာအသောက်ကင်တွယ်ချက်ပြုတ်တဲ့သူတွေမှာယောဂါကုသနိုင်တဲ့အန္တရာယ်ပိုမိုကြီးမားတဲ့အတွက်ကာကွယ်ဆေးကိုဦးစားပေးထိုးသင့်ပါတယ်အသေးရောင်အတဝါကာကွယ်ဆေးကိုနှစ်ကြိမ်ထိုးခြင်းဖြင့်ဆယ်နှစ်ကြာယောဂါဖြစ်ပွားမှုမှကာကွယ်ပေးတယ်ကာကွယ်ဆေးကိုအသားထဲကိုထိုးရတယ်ဥယောင်ငန်းပြားကာကွယ်ဆေးထိုးတဲ့အချိန်မှာတပြိုင်တည်းထိုးနိုင်ပါတယ်ဥယောင်ငန်းပြားယောဂါကိုတိုက်ဖိုက်ယောဂါလို့သိကြတယ်နေ့စဉ်ကဘာတော်မှာဥယောင်ငန်းပြားယောဂါဖြစ်တဲ့သူ
6တန်းလောက်ရှိတယ်လို့သိရှိရတယ်။ဒါရီအနက်80ရာခိုင်နှုန်းဟာအာရှတိုက်မှာဖြစ်ပွားတယ်။တည်ဆုံးတဲ့သူ80ရာခိုင်နှုန်းမှာလည်းအာရှတိုက်မှာဖြစ်ပါတယ်။အာရှတိုက်မှာကုသမှုမခံယူတဲ့ဝေဒနာရှင်7ရာခိုင်နှုန်းမှ30ရာခိုင်နှုန်းတို့မှာအသက်ဆုံးရှုံးကြောင်းသိရှိရပါတယ်ဆိုတဲ့အကြောင်းသောတန်ရှင်များအတွင်ဘဟုတုတအဖြစ်ပြောပြလိုက်ပါတယ်ရှင်။သောတန်ရှင်များရှင်ဒီနေ့ကျမ်းမာခြင်းကဏ္ဍအစီအစဉ်မှာအစားအသောက်ကင်တွယ်ချက်ပြုတ်ခြင်းဆိုတဲ့အကြောင်းနဲ့ပတ်သက်ပြီးနာတော်တာဆင်ရင်သောတာရှင်အပေါင်းရွှေလန်းချမ်းမြေ့ကြပါစေရှင်ဂျန်နိုင်အောင်ဆောင်းနိုင်မြောက်လို့လူရဆန္ဒပြည့်စုံစေဂျန်မာစွာကိုရုံးစင်တစ်ဖြာချမ်းသာစေအနေရဲ့AWR မျော်လင့်ချင်းအတန်တောတာရှင်များခင်ဗျာမျော်လင့်ချင်းအတန်ဌာနကိုဖုန်းနဲ့ဆက်သွယ်လိုပါက3913018လိုင်းခွဲနံပါတ် 119တို့ဆက်သွယ်နိုင်ပါတယ်ခင်ဗျာတောတာရှင်များရှင်ဒီအစီအစဉ်မှနောက်ဆုံးထုတ်လွှင့်ပေးမယ့်အစီအစဉ်ကတော့ဝိညာဉ်တော်စာပေပြောကြားခြင်းအစီအစဉ်ပဲဖြစ်ပါလိမ့်ရှင်လုံးလင်းချင်းတန်ရေဒီယိုနားတော်တာဆင်နေကြတဲ့ဓမ္မမိတ်ဆွေညီကောင်တို့အားလုံးကိုမင်္ဂလာပါလို့ရှိဥစွာနှုတ်ခွန်းဆက်သခြင်းပါတယ်ဒီနေ့တပံဆက်လက်ပြီးတော့ထာဝရလူရင်သက်တော်စဉ်ဆိုတဲ့ဝိညာဉ်တော်စာပေထဲမှာစက္ကအနန္ချင်းဆိုတဲ့ခေါင်းစဉ်ဒုတိယပိုင်းကိုဆက်လက်လေ့လာသွားကြပါစို့ဝိညာဉ်ကိစ္စတွေကိုဝိညာဉ်အရာသာကျွန်တော်တို့သိမြင်နိုင်မှာဖြစ်ပါတယ်မိမိကိုယ်တိုင်လာရောက်လောက်ကန်ရမယ့်အရာတွေကိုလောက်ကန်ဆောင်ရွက်ဖို့ရန်ဘုရားရှင်ရဲ့သားတော်ဗိမာန်တော်မှာစကအနံခဲ့ကြပါတယ်သူရဲ့မိခင်ဖခင်ဖြစ်တဲ့မာရီနဲ့ယောသားတို့ပါဆိုလို့ရှိရင်ရစ်ပြောဟဲ့ရာဆိုရင်အခြားကလေးငယ်တွေအပေါ်မှာရှုမြင်တယ်လို့ပဲဒီသူငယ်လေးအပေါ်မှာရှုမြင်ခဲ့ပါတယ်ဒါပေမဲ့ထူးခြားတဲ့အရာတွေကိုရစ်ပြောဟဲ့အနေနဲ့မတွေ့မြင်မခံစားခဲ့ရတော့ညာလဲကဘာသူကဘာသားတွေအတွက်ဘုရားသခင်ရဲ့သားတော်ကိုစွန့်ခြင်းအရာဆိုလို့ရှိရင်ထာဝရဘုရားရဲ့လှုပ်ဆောင်မှုကိုအတိမတ်ပြုခဲ့ပါတယ်ဒီဖြစ်ပျက်တရားဆိုရှင်ခရစ်တော်အသီးမှတ်တစုံတရားမပြုတ်ဘဲနဲ့ကြော်လွန်ပြီးမြောက်ခဲ့တာတော့မဟုတ်ပါဘူးရှုမောင်အမည်ရှိသောသူတယောက်သည်ယေရုရှလင်မြို့၌ရှိထိုသူသည်ဖြောက်မတ်သောသူတရားကိုယူတည်သောသူဣသေလအမျိုး၏တက်တာချင်းချောင်းကိုမျှော်လင့်သောသူဖြစ်တန်ရှင်သောဝိညာဉ်တော်၏သူ့အပေါ်၌တည်သည်ဖြစ်၍သူသည်ထာဝရဘုရား၏ခရစ်တော်ကိုမမြင်မီမသေရဟုဗျာဒိတ်တော်ကိုယား၏ဆိုပြီးတော့ယုဒကာခရစ်ဝင်ခန်းကြီး1အငယ်25-26မှာဖော်ပြထားပါတယ်ရှုမောင်ဟာဗိမာန်တော်ဝင်လာတဲ့အခါမှာမိသားစုတစုဟာတာဝန်လေးကိုရစ်ပျော်ရှိတော်မောက်မှာစက္ကန့်နေတဲ့အကြောင်းကိုမြင်တွေ့ခဲ့ရပါတယ်သူတို့ရဲ့အသွင်ပြန်ဆိုရှင်စည်ရဲနွမ်းပန်းမှုကိုထင်ရှားပေါ်ညွှန်းနေပေမဲ့လို့ရှုမောင်ဟာတန်ရှင်သောဝိညာဉ်တော်ရဲ့တတိပေးချက်များကိုနားလည်သဘောပေါက်ခဲ့ပါတယ်ဒီအပြင်ဖျားထံကိုစက္ကန့်ချင်းခံရတဲ့ကလေးငယ်ဟာကြာမြင့်စွာတည်းကဖူးတွေးပွေရန်အတွက်စောင့်မျှော်ခဲ့တဲ့ဣသီလအမျိုးရဲ့တက်တာချင်းဖြစ်တဲ့ကြောင်းသူဟာတိတိမိမိခံစားခဲ့ရပါတယ်ရေပြိုဟိကြီးအာသင်းရလောက်အောင်ရှုမောင်ဆိုရှင်နှလုံးပီတိဖြစ်နေတာကတော့ပေါ်လွင်ထင်ရှားနေပါတယ်မိစေတို့သူငယ်တော်ဟာမေရောမာရီထံရောက်ရှိနေပြီဖြစ်တဲ့အတွက်သူဟာဆိုရှင်ကလေးငယ်ကိုလက်နဲ့မချီပြီးထာဝရဘုရားထံကိုဆက်ကပ်ပါတယ်အဲ့ဒီချိန်မှာပဲတခါမှမခံစားရဘူးတဲ့ဝမ်းမြောက်ခြင်းကိုသူ့အနေနဲ့ခံစားခဲ့ရပါတယ်သူဟာသူငယ်တော်ကယ်တင်ရှင်ကိုကောင်းကင်သို့မြောက်ချီပြီးတော့ဘုရားသခင်ကျေးဇူးတော်ချီးမွမ်းလက်အစိုးရတော်မူသောအရှင်ဗျာဒိတ်တော်အတိုင်းကိုတော်ကြီးကျွန်းသည်ငြိမ်ဝတ်စွာဆုတရသောအခွင့်ကိုကိုတော်သည်ယခုတွင်ပေးတော်မူ၏ကိုတော်ကြီးလူဣသေလအမျိုးကိုချီမြောက်စေခြင်းက၎င်းတပားအမျိုးသားတို့ကိုလင်းစေခြင်းက၎င်းလူမျိုးမျိုးတို့ရှေ့မောင်း၌ပြင်ဆင်တော်မူသောအလင်းတည်းဟူသောကယ်တင်တော်သခင်ကိုကျွန်တော်တို့သည်ကိုမျက်စိနှင့်မြင်ရပါ၏ဟုမွက်ဆို၏ဆိုပြီးတော့ရှင်လုကာခရစ်ဝင်ခန်းကြီး1အငယ်29-32တိဖော်ပြထားပါတယ်မိစေတို့ဝိညာဉ်စုကျေးဇူးတရားဆိုရှင်ဘုရားရှင်ရဲ့လူဖြစ်တဲ့ဒီပုဂ္ဂိုလ်အပေါ်မှာကြောက်ရွံ့ခဲ့ပါတယ်ဒီပြင်ယောသနဲ့မာရီတို့ဆိုလို့ရှိရင်သူရဲ့နှုတ်ထွက်စကားတွေအာအသိပြီးတော့အနားမှာယက်နေကြတဲ့အခါမှာပဲရှိမောင်ဟာသူတို့ကိုကောင်းကြီးပေးပြီးတော့မာရီကိုဘယ်လိုပြောခဲ့လဲဆိုတော့ဤသူငယ်အားဤသေးလလူအများလဲမိအကြောင်းအများထမိအကြောင်းလူအများတို့အကြံစီကိုထင်ရှားစေခြင်းကငင်းကုန်စရာဖြစ်မိအကြောင်းခန့်ထားတော်သူဖြစ်ဆိုပြီးတော့လူကာခရစ်ဝင်ခန်းကြီး1အငယ်34မှာဆက်လက်ဖော်ပြခဲ့ပါတယ်ဘီယောဖက်မအာနာဆိုလို့ရှိရင်ဗိမာန်တော်တွင်ကိုဝင်ပြီးတော့ခရစ်တော်နဲ့ပတ်သက်တဲ့ရှုမောင်ရဲ့သက်သေခံချက်ကိုအတည်ပြုပြောဆိုပေးခဲ့ပါတယ်ရှုမောင်စကားပြောနေတဲ့အခါမှာသူမရဲ့မျက်နှာဘုရားရှင်ရဲ့ဘုန်းတော်ယောင်ကြီးနဲ့တောက်ပါနေပြီးသခင်ခရစ်တော်ကိုဖူးမြော်ခွင့်ပေးတဲ့အတွက်သူမနှလုံးတွင်းရနေပြီးတော့ထွက်ပေါ်လာတဲ့ယေရှုတင်စကားတွေကိုရည်ရွတ်နေခဲ့ပါတယ်စိတ်နှလုံးနှင်းချစွာနဲ့ကိုးကွယ်တဲ့
ဒီသူတွေအရဆိုရှင်အနာဂတ်စကားတွေကိုအချင်းကြီးလိလံခဲ့ကြတာမဟုတ်ပါဘူးမိတ်ဆွေတို့ဒါပေမဲ့လို့ဤတိလနိုင်ငံမှာရှိတဲ့ယာဒူးရရှိထားတဲ့အုတ်ချုပ်သူတွေနဲ့ရစ်ပြောဟိတ်တွေဟာတန်မိုးရှိလာတဲ့ဒီအနာဂတ်စကားတွေကိုရရှိခဲ့ကြပေမဲ့လို့သူတို့ဟာသာရဖျားရဲ့လမ်းတော်ကိုလိုက်လျှောက်ခဲ့တဲ့အပြင်ကိုရောကိုဖူးတွေ့ရန်သူတို့ရဲ့မျက်စိတွေကိုမဖွင့်ခဲ့ကြပါဘူးမိတ်ဆွေတို့အခုချိန်တိုင်အောင်လဲအဲ့ဒီနီးနဲ့ဖြစ်နေပါတယ်ကောင်းကင်နိုင်ငံတော်တစ်ခုလုံးကအာယုံပြုတ်လျက်ရှိတဲ့ဒီအဖြစ်ပျက်တွေကိုလူများဂယုမဆိုင်ခဲ့ပါဘူးဒီဖြစ်ပျက်တွေဖြစ်ပျက်နေတဲ့ဖြစ်အင်းတွေကိုဤတိလခေါင်းဆောင်နေတဲ့သာရဖျားအိမ်တော်ကနေပြီးတော့ဝူးပြူကိုးကွယ်နေရတဲ့သူတွေအရဆိုရှင်အေးမဆိုင်ခဲ့တာတော့အမှန်ပါပဲလူသားတွေအရဆိုရှင်အသက်ရှင်နေတဲ့ခရစ်တော်ကိုကြောက်ခိုင်းသွားကြပြီမဲ့လို့တမိုင်းမှာတော့ခရစ်တော်ကိုအတိမပြုခဲ့ကြပါတယ်တက်တာချင်းကိုတောင်းခံနေတဲ့စင်ရဲသားတွေဒုက္ခဝေဒနာခံစားနေရသူတွေနဲ့ဥစ္စာသနနွမ်းပါစင်ရဲပင်ပန်းခြင်းတွေအပြစ်တင်ခံရခြင်းတွေခံစားနေရတဲ့ဖြောက်မှတ်တဲ့ဘက်တော်သားတွေအရဆိုရင်ခရစ်တော်ဟာကိုကြိုးဆွမှုရန်အတွက်နှုတ်တော်ထွက်စကားအနေနဲ့ခေါ်တော်မူခဲ့ခြင်းကိုလွန်ခဲ့တဲ့အနှစ်ထောင်ကတုန်းကလိုပဲအခုချိန်မှာလည်းအလွယ်တကူလက်ခံခြင်းမပြုကြပါဘူးမိတ်ဆွေတို့မာရိယာဆိုရှင်ရှုမောင်ရဲ့ကျေပြတ်နဲ့ဆိုင်တဲ့အနာဂတ်စကားကိုအလေးနဲ့စဉ်းစားနေပါတယ်လက်ထဲမှာပွေထားတဲ့သူငယ်တော်ကိုကြည့်ပြီးတော့ဘက်လင်မြို့ကတိုးထင်းနေတဲ့စကားတော်ကိုပြန်လည်တွေးတောမိတဲ့အခါမှာသူမကဝမ်းမြောက်ပီတိဖြစ်ပြီးတော့မျှော်လင့်ချက်ရောင်ကြည်တွေတန်းလာခဲ့ပါတယ်ရှုမောင်ရဲ့နှုတ်ထွက်စကားတွေအရဆိုရှင်သူမကိုဟေရှာယအနာဂတ်ဆိုင်ရာမွဲ့ဆိုချက်တွေကိုသတိရစေခဲ့ပါတယ်ယေရှုရဲ့မျိုးအငုံနဲ့အတက်ပေါက်လိမ့်မည်သူမဤအမြင့်တို့သည်အညွန့်သည်အသီးသီးလိမ့်မည်ဒါရဖျား၏ဝိညာဉ်တော်ဒီဟုသောဉာဏ်ပညာကိုပေးသောဝိညာဉ်ကျန်စီတက်ဆွမ်းနိုင်သောသဘောကိုပြီးသောဝိညာဉ်ထာဝရဘုရားကိုသိ၍ကြောက်ရွံ့သောသဘောကိုပြီးသောဝိညာဉ်သည်ထိုသူအပေါ်မှာကျင့်ဝတ်တော်မူလိမ့်မည်။တရားနှင့်တစ္ဆာသည်သူ၏ကပန်းခါးစည်းဖြစ်လိမ့်မည်။ဆိုပြီးတော့ပေါ်ပြထားသလိုပဲမှော်မိတ်ထဲမှသွာလာတော်သူများတို့သည်ကြီးစွာသောအလင်းကိုမြင်ရ၍တေမီနိုင်ငံအရေးတွင်ရှိသောသူတို့၏အလင်းပေါ်ထွန်းနေရှိ။ငါတို့ဖို့သူငယ်ကိုဖွားမိ။ငါတို့အသားဟုသနာတော်မူ၏ထိုသူသည်အုပ်ဆိုးခြင်းအာဏာဆက်ရှိလိမ့်မည်။နာမတော်မူကားအံ့ဩပွဲတိုင်ပင်ဖက်တကူးကြီးသောဘုရားသခင်ထာဝရအဖညီသက်ခြင်းရှင်ဟုခေါ်တော်မူခြင်းကိုခံရလိမ့်မည်။ဆိုပြီးတော့ဟေရှာယအနာဂတ်ကျမ်းခန်းကြီး7အငယ်1ကနေ5အနာဂတ်ကျမ်းခန်းကြီး9အငယ်2ကနေ6ထိဖတ်ကြည့်တဲ့အခါမှာတွေ့ရပါတယ်မိတ်ဆွေတို့။ဒါမှမဟုတ်မာရိယာခရစ်တော်ရဲ့အမှုတော်ကိုနားမလည်ခဲ့သေးပါဘူး။ကိုရောဤသေးလာတွေအတွက်ဘုန်းတော်ဖြစ်သလိုပဲတပားအမျိုးသားတွေအတွက်လည်းထွန်းလင်းမဲ့အလင်းတစ်ခုဖြစ်ကြောင်းကိုရှုမောင်းဟာကိုရောကြောင်းကိုဟောကြားခဲ့ပါတယ်။အဲဒီနေ့တိုင်းမှာကောင်းတမန်တွေဆိုရှင်ကဘာသူကဘာသားတွေအတွက်ဝမ်းမြောက်ဖွယ်ရာသတင်းစကားအနေနဲ့ကယ်တင်ရှင်ရဲ့ဖွားမြင်ခြင်းကိုကြီးညာခဲ့ပါတယ်။ထာဝရဘုရားမေရှိယရဲ့အမှုတော်အပေါ်မှာထားရှိတဲ့ယူဒလူတွေရဲ့ကြင်းမြောင်းတဲ့သဘောထားတွေကိုပြုပြင်ပေးဖို့ရန်အတွက်ကြိုးစားခဲ့ပါတယ်။ဤသေးလာလူတွေရဲ့ကယ်တင်ရှင်တပါးအနေနဲ့သာမကပဲနဲ့ကဘာကယ်တင်ရှင်အနေနဲ့လူများတွေကကိုတော်ကိုဖူးမြော်ကြဖို့ရန်အတွက်ထာဝရဘုရားလိုလားခဲ့ပါတယ်။ဒါပေမဲ့လို့သခင်ယေရှုရဲ့မယ်တော်ကိုယ်တိုင်ပဲနှစ်ပေါင်းများစွာကြော်လွန်ပြီးမှကိုတော်ရဲ့အမှုတော်ကိုနားလည်လာမှာဖြစ်ပါတယ်မိတ်ဆွေတို့။မာရိယာဒါဝိရဲ့ပင်လယ်ပေါ်မှာမေရှိယရဲ့ဆူဆံမှုကိုညှော်မှန်းခဲ့ပါတယ်။ဒါပေမဲ့လို့ဒုက္ခဆင်းရဲခြင်းပဋိဇံအဖြစ်အဲ့ဒီအရာကိုအောင်မြင်ရမှာကိုသူမှမတိမြင်ခဲ့ပါဘူးမိစေတို့မေရှိယရှောက်ရမယ့်လမ်းဆိုရှင်ကပအလယ်မှာအတားအဆီးအခက်ခဲမရှိတဲ့ခရီးလမ်းမဟုတ်ကြောင်းကိုရှုမောင်အဖြစ်ထုတ်ပေါ်ခဲ့ပါတယ်တန်လျက်ဒီအသင်းစိတ်နှလုံးကိုခွင်းလိုက်ပြီဆိုတဲ့စကားတွေအဖြစ်ထာဝရဘုရားဆိုရှင်တနာချင်းဂိူနာအဖြစ်ကိုတော်အတွက်သူမစတင်ခံစားခဲ့ရပြီဖြစ်တဲ့တောကမီးတဲ့ရိတ်မွက်ကိုခရစ်တော်ရဲ့မယ်တော်ကိုမိန့်တော်မူခဲ့ပါတယ်ဒီသူငယ်ဤသေးလာလူများလဲမှဖြစ်တဲ့အကြောင်းအများအထမှဖြစ်တဲ့အကြောင်းလူများတို့ရဲ့အကြံစီကိုထင်ရှားစေဖို့ရန်အတွက်ငင်းခုန်စရာဖြစ်မဲ့အကြောင်းခံထားသောသူဖြစ်တယ်ဆိုပြီးတော့ရှုမောင်ပြောခဲ့တာကိုပြန်ပြီးတော့သတိရကြည့်ကြပါတဖန်ပြန်၍ထမဲ့သူတွေအားဆိုရှင်လဲကြမယ်အကြောင်းခရစ်တော်ရဲ့မြောက်ထားခြင်းမခံရမီကျွန်တော်တို့အားဆိုရှင်ကြောက်မြတ်ပေါ်မှာကြပြီးတော့ကြည်ကွဲဖြစ်စီခြင်းခံရမှာဖြစ်တဲ့အကြောင်းကျွန်တော်တို့ဟာဘုရားရှင်ရဲ့နိုင်ငံတော်နဲ့ဆိုင်တဲ့ဘုန်းတော်ကိုသိခဲ့ကြမယ်ဆိုရင်ကိုကြိုးဆွမှုတော့မာနတရားကိုချိုးနေရမယ်အကြောင်းယူရလူတရားဆိုရှင်နှိမ့်ချခြင်းအဖြစ်သာတက်လန်းနိုင်တဲ့ဂုံတီကိုလက်မခံကြတဲ့အကြောင်းဒါကြောင့်မလို့သူတို့ကကယ်တင်ရှင်ကိုမသိရှိခဲ့ကြပါဘူးမိတ်ဆွေတို့ကိုရောရှင်အားဆိုရှင်ငင်းခုန်စရာဖြစ်မဲ့အကြောင်းခံထားတော်သူဖြစ်နေတာကိုတွေ့ရပါတယ်လူများရဲ့အကြံစီကိုထင်ရှားစေဖို့ရန်အတွက်ခံထားခြင်းခံရတဲ့သူဖြစ်ပါတယ်ကယ်တင်ရှင်ရဲ့အသက်တာမှာထင်ရှားတဲ့အလင်းတရားနဲ့ဖန်ဆင်းရှင်ဘုရားရှင်အကြံစီကနေစပြီးတော့အမှောင်ရဲ့သခင်ဖြစ်တဲ့စာတန်ရဲ့အကြံစီအထိအားလုံးသောစိတ်နှလုံးအကြံစီတွေကိုထင်ရှားစေခဲ့ပါတယ်စာတန်ဘုရားရှင်ကိုအပေးမရှိဘဲနဲ့အတောင်တက်တက်ပဲရှိတဲ့အတရရဲ့ဖိနေချုပ်ချယ်သူတူဦးနေနဲ့မိမိရဲ့ဘုံတကူကြီးထွားရေးအတွက်ဝိညာဉ်တော်ဝါတွေကိုဝုပြုကိုးကွယ်မှုကိုတောင်းခံခဲ့ပါတယ်လူသားတွေရဲ့ကောင်းစားရေးအတွက်ဘလို့အနစ်နခံမှုကိုမှမပြုတ်လို့တဲ့ပုဂ္ဂိုလ်တစ်ပါးအနေနဲ့ရုတ်လုံးဖော်ခဲ့ပါတယ်ဒါပေမဲ့လို့ခရစ်တော်ပေးသနာတဲ့လက်ဆောင်ဆိုရှင်ဖခင်မီးတော်ရဲ့စိတ်နှုံးအကြံစီကိုထင်ရှားစေခဲ့တယ်ဆိုတာကျွန်တော်တွေ့ရှိရပါတယ်ကျွန်တော်တို့အပေါ်မှာထားရှိတဲ့ဘုရားရှင်အကြံစီအရဆိုရှင်အကျိုးနည်းစေခြင်းကကြံစီတော်အကြံမှုပဲနဲ့ငြိမ်ဝတ်စေခြင်းက
ကြံစီတဲ့အကြံစီဖြစ်တဲ့အကြောင်းကိုကျွန်တော်တွေ့ရပါတယ်အဲ့ဒီလက်ဆောင်ကတည်တည်ပြခဲ့ပါတယ်မိတ်ဆွေတို့ဘုရားရှင်အပြစ်တားအပေါ်မှာမုံတီးယူရှာခြင်းအောင်ဆိုရှင်သေးချင်းတရားပေါ်မှာမုန်တီးတကယ်ဆိုပြင်းထန်ပြီးတော့အပြစ်သားတွေပေါ်မှာထားရှိတဲ့ကိုရိုရှင်ရဲ့မေတ္တာဆိုရှင်သေချင်းတရားတဲ့ပုံမှုပြီးတော့ခွန်အားကြီးပါတယ်မိတ်ဆွေတို့ကျွန်တော်ရဲ့ကယ်တင်ခြင်းကိုပြီးမြောက်အောင်မြင်ဖို့ရန်အတွက်လှုပ်ဆောင်ပြီးတဲ့နောက်ကိုရိုဟာဆိုရှင်အမှုတော်ကိုပြည့်စုံဖို့ရန်အတွက်မရှိမဖြစ်လိုအပ်နေတဲ့ဘလောက်အကူကြီးတဲ့အရာကိုရှင်မိတ်ဆွေများရှင် AWR မြို့လင့်ချင်းအတံမှအကြောင်းအရာတွေကိုပုံမသိရှိလိုပါက AWR မြို့လင့်ချင်းအတံစာရိုက်တက်တာအမှ683သမဟုတ် 989 ဗဟိုစာရိုက်ကြီးရန်ကုန်မြို့သို့ဆက်သွယ်နိုင်ပါတယ်ရှင် email နဲ့ဆက်သွယ်ခြင်းရင် voh@awrmyanmar.org ဖြစ်ပါတယ်internet ကနေ radio အတံတွေအစီအစဉ်များကိုနားတော်တာဆင်လိုပါက website လိပ်စာကတော့www.awrmyanmar.org ဖြစ်ပါတယ်ရှင်။သောတာရှင်များရှင်။ဓာရီတော်အတန်းစာပြီးစာဥဌာဏကဖွင့်လင့်ထားတဲ့တင်နန်းတွေကတော့စိတ္တဒုက္ခရှာဖွေခြင်းစာပြီးစာဥတင်နန်းခရစ်တော်၏အသက်တာနှင့်တုန်သင်ချက်များတင်းနှစ်တင့်ကျမ်းမာရေးစာပြီးစာဥတင်နန်းရှာဖွေတွေ့ရှိခြင်းလမ်းညွန်စာပြီးစာဥတင်နန်းကျမချင်းနဲ့အသက်ရှိခြင်းသင်ခန်းစာတဘာဝဆရာဝန်ရှိဦးစာပြီးစာဦးတင်နန်းတို့ဖြစ်ပါရဲ့ရှင်။တင်နန်းအားလုံးဟာအခမဲ့တင်နန်းတွေဖြစ်ပါတယ်။ဓာတိတော်အတန်းစာပြီးစာဦးဌာနသို့ဆက်သွယ်လိုပါကဓာတိတော်အတန်းစာပြီးစာဦးဌာနစာတိုက်တက်တာမှ683ဗဟိုစာတိုက်ကြီးရန်ကုန်မြို့သို့စာရေးဆက်သွယ်နိုင်ပါတယ်ခင်ဗျာ။တော်တော်ရှင်များရှင်ညလင်းချင်းအသံမြန်မာအစီအစဉ်ကိုနာနဲ့6နာရီခွဲမှ9နာရီအထိ31မီတာကီလိုဟတ်6813ညညပိုင်း9နာရီမှ9နာရီခွဲအထိ16မီတာကီလိုဟတ်15663ညမှအသံလွှင့်ပေးနေပါတယ်ရှင် AWR ညလင်းချင်းအသံခရစ်တော်ကိုညလင့်တော်တတ်တမနေအသင်းတော်KSDA အာကခွန်မအတန်လွင့်ခဲ့ခြင်းဖြစ်ပါလေရှင် AWR မြွန်လင်းချင်းအတန်ကိုဖန်ယူနာတော်တာဆင်ခဲ့ကြတော့တော်တာရှင်တယောက်စီတိုင်းပေါ်မှာဖျားသခင်ကောင်းကြီးချပေးပါစေကိုစိတ်နှပြားစမ်းမွှင်လန်းကြပါစေ Jesus တင်ပါတယ်ခင်ဗျာ